မြန်မာသင်ရဲ့ပိသက်လူစင်းမှာတိုက်စစ်မှုတန်ပိုင်နဲ့လွင်မိုးအောင်တို့ဘာကြောင့်မပါဝင်လာတာလဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးတင်ဆက်ပေးကြပါမယ်။လာမယ့်နိုဝင်ဘာလ14ရက်စင်ကာပူနိုင်ငံမှာစင်ကာပူသင်းနဲ့ဖီဘာသင်းမပြုတ်နိုင်ငံတကာခြေစမ်းပွဲကိုရှင်ပြိုင်ကစားဖို့အတွက်မြန်မာသင်ရဲ့ပိသက်လူစင်းကိုထုတ်ပြန်ကြေညာခဲ့ရမှာတော့ထိုင်းလိကလပ်သင်းတွေမှာတော်ရောက်ကစားနေကြတဲ့တိုက်စစ်မှုတန်ပိုင်နဲ့ကွင်းလယ်ကစားသမားလွင်မိုးအောင်တို့ကတော့ပါဝင်လာခဲ့ခြင်းမရှိခဲ့ပါဘူး။လက်ရှိချိန်မှာမြန်မာအသင်းကိုကင်တွယ်နေလဲရှိတဲ့နီးပြချုပ်ဦးမျိုးလိုင်ဝင်ဟာစင်ကာပူအသင်းနဲ့ရှင်ပြိုင်ကစားသွားရမယ့်နိုင်ငံတကာခြေစမ်းပွဲစဉ်အတွက်ကစားသမား35ဦးထိပါဝင်တဲ့ပထမမြန်မာလေယာဉ်စင်အသင်းကိုဖွဲ့စည်းရွေးချယ်ခဲ့ပေမယ့်နိုဝင်ဘာလ17ရက်နေ့ညပိုင်းကထုတ်ပြန်ခဲ့တဲ့မြန်မာအသင်းရဲ့အပိသက်လူစင်းမှာတော့ကစားသမား10ဦးထိရှောက်ချခဲ့ပြီးအပိသက်ကစားသမား25ဦးစင်းကိုထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်ဦးမျိုးလိုင်ဝင်ထုတ်ပြန်ခဲ့တဲ့မြန်မာသင်းရဲ့အပိသက်လူစင်းမှာတော့မြန်မာသင်းရဲ့အဓိကကစားသမား2ဦးဖြစ်တဲ့တိုက်စစ်ကစားသမားတန်းပိုင်နဲ့ကွင်းလယ်ကစားသမားလွင်မိုးအောင်တို့ကတော့ပါဝင်လာခဲ့ခြင်းမရှိခဲ့ပါဘူး။တိုက်စစ်မှုတန်းပိုင်အနေနဲ့အခုလိုမြန်မာသင်းရဲ့လူစင်းမှာပါဝင်လာရခြင်းမရှိတာဟာပီကရက်ရပိုင်းကရှင်ပြိုင်ကစားခဲ့တဲ့ပတရားယူနိုက်တက်အသင်းနဲ့ကချနာဘူရီပါဝါအသင်းတို့ရှင်ပြိုင်ကစားခဲ့တဲ့ထိုင်းလိဒူပွဲစဉ်မှာတိုက်စစ်မှုတန်းပိုင်ဟာပတရားယူနိုက်တက်အသင်းရဲ့ထိုးဖောက်တိုက်စစ်ဆင်မှုကိုကာကွယ်ရင်ဒုခောက်ကြောထံရာရရှိခဲ့တဲ့အတွက်စေကူတာမှုကိုခံယူနေရတာကြောင့်မြန်မာသင်းရဲ့လေ့ကျင့်ရေးအစီအစဉ်တွေမှာလာရောက်ပူပေါင်းနိုင်ခြင်းမရှိသလိုတရားကနေအပြည့်အဝကောင်းမွန်လာခြင်းမရှိသေးတဲ့အတွက်နီးပြအဖွဲ့အနေနဲ့တိုက်စစ်မှုတန်းပိုင်ကိုမြန်မာသင်းရဲ့အပိသက်လူစင်းကနေခြံလက်ခဲ့တာဖြစ်တယ်လို့သိရှိရပါတယ်ဒုခောက်ကြောထံရာရရှိထားလို့စေကူတာမှုခံယူနေရတဲ့တိုက်စစ်မှုတန်းပိုင်ဟာမြန်မာသင်းရဲ့လေ့ကျင့်ရေးအစီအစဉ်တွေမှာလာရောက်မပူပေါင်းနိုင်ပေမဲ့တန်းပိုင်ရဲ့အေဂျင့်ဖြစ်သူကတော့တန်းပိုင်ရရှိတဲ့တရားဟာတိတ်မပြင်းထန်တဲ့အပေါ်စားတန်ရတာဖြစ်ကြောင်းပြောကြားထားခဲ့ပါတယ်။ဒါအပြင်ကွင်းလက်ကစားသမားလွင်မိုးအောင်ကိုမြန်မာသင်းရဲ့အပိသက်လူစင်းကနေခြံလက်ခဲ့တာကလည်းလွင်မိုးအောင်ဟာပြီးခဲ့တဲ့အောက်တိုဘာလကတေးရီလင်္ကာသင်းနဲ့ရှင်ပြိုင်ကစားခဲ့တဲ့နိုင်ငံတကာခြေစမ်းပွဲစဉ်မှာအနီကပြတ်တခြင်းကိုခံခဲ့ရတာကြောင့်ပွဲဘက်အပြစ်ဒဏ်ကိုကြံရှိနေသေးတဲ့အတွက်နိုဝင်ဘာလ14ရက်နေ့မှာစင်ကာပူသင်းနဲ့ရှင်ပြိုင်ကစားမဲ့နိုင်ငံတကာခြေစမ်းပွဲစဉ်မှာပါဝင်လာခဲ့ခြင်းမရှိတာလို့သိရှိရပါတယ်။အခုတင်ဆက်ပေးခဲ့တာကတော့မြန်မာသင်းရဲ့အပိသက်လူစင်းမှာတိုက်စစ်မှုတန်းပိုင်နဲ့ကွေးလက်ကစားသမားလွင်မိုးအောင်တို့ဘာကြောင့်မပါဝင်လာတာလဲဆိုတာနဲ့ပတ်သက်ပြီးတင်ဆက်ပေးလိုက်တာဖြစ်ပါတယ်။နောက်နေ့တွေမှာလည်းဆော့ကာအိတ်မြန်မာကနေမြန်မာသင်းရဲ့အပိသက်လူစင်းနဲ့ပတ်သက်တဲ့အသုံးသက်ချက်တွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။